This is far more than simply a military coalition, and it will not be successful. We all agree. နိုင်ငံပေါင်း60ကျော်ကနေငွေကြေးယူဝင်ကြီးတွေတယောက်ကြားတဲ့ISIS စစ်သွေးကြွားတွေကိုနေနေနီးလန်းရှာတဲ့ဆွေးနွေးပွဲမှာဝင်ကြီးဂျွန်ကယ်ရီကအခုလိုပြောကြားခဲ့တာပါအမေရိကန်ပြည်ထောင်စုမှဂျူရီဖွဲ့နဲ့တရားစီရင်တဲ့စနစ်ပြတ်ပြားနေတဲ့အတွက်ပြည်ထောင်စုအစိုးရကအမြန်ကင်တွယ်ဖြေရှင်းပေးပါလို့အခြားသားခွင့်ရေးဆောင်ရွက်သူတွေကတောင်းဆိုနေပြီးဆန္ဒပြမှုတွေလည်းရှိနေပါတယ် ကဘာတော်ကအဂရိလိုက်စားမှုခြေနေတွေကိုလေ့လာမှတ်တမ်းတင်နေတဲ့ထရန်စပါရန်စီအင်တာနက်ရှင်နယ်အဖွဲ့ရဲ့2014ခုနှစ်အစည်းအဝေးကစားရမြန်မာနိုင်ငံဟာအရင်နှစ်တွေကတည်းကချိန်နေတဆင့်တိုးတက်လာခဲ့ပေမဲ့အဂရိလိုက်စားမှုခြေနေတွေကတော့ဆိုးနေစေဖြစ်ပါတယ်ဒီလိုထိတ်တန့်ရောက်နေတဲ့သတင်းတွေကိုလည်းတင်ပြပေးဦးမှာပါညနှုန်းပြင်အင်တာနက်ဆက်သွယ်ရေးကြည်လင်တဲ့တယ်လီဖုန်းဆက်သွယ်ရေ
Ooredoo customer ni mya la bi so lo shin yin da tong tong swae a tong swae a mya la bi so lo shin yin twa guna pyo ra Ooredoo company Ooredoo sat san ye manager Daw Thiri Kyar Nyo phit par de Yangon myo ye area 65 ya gai nong law ko thuri ye sat twae ye kun ye hlwan mo hlwan chong bi bi lo le so ba de Ooredoo company ye internet ne telephone sat twae ye win sa mu ne pat tat lo VOA ne ti tan me mya tha che a pye song ko le naw pai ma chi shu ya ba me Majemwe English are the Ganda season, eh? Kabarwana Tisha or Jadurine, Nubina senior at the Induru Torari who built up Bini there, that I am the Rinarigule, now by my Tulum Biuma Wakria. Take a ballon to a jumper and the opinion, IS Situari would name Buga, say ya Buga Samya Yone Malon Lape, 3 at Ray Corrie, Mapiana Alma, Darcy Bulu Adelo, American Nanganjai when she got your Jagabari. လူရမှာတည်ဆုံးသွားတဲ့အထိအသက်ရှူကြအောင်တင်းချုပ်ဖမ်းဆီးခဲ့တဲ့ရဲကိုဂျူရီအဖွဲ့ကစွဲချက်မတင်ဖို့ဆုံးဖြတ်ခဲ့ပြီးတဲ့နောက်အမေရိကန်ပြည်ထောင်စုကမြို့တွေမှာစံတပ်ပြမှုတွေထပ်မံဖြစ်ပွားနေပါတယ်။ထိုင်းနိုင်ငံခေါ်ထောင်ကျွန်းပေါ်မှာဗြိတိန်လူမျိုးနှစ်ယောက်တက်ခံခဲ့ရတဲ့အမှုမှာပသင်္ဂါသူတွေအဖြစ်ဖမ်းဆီးထားတဲ့မြန်မာနှစ်ယောက်ကိုကော့စမန်ခရိုင်အစို
ဒီဖွဲ့ရဲ့အတွေ့အခေါ်မပြတ်နှံ့အောင်ဖြတ်စီနိုင်ဖို့အင်အားစုဆောင်မှုနဲ့သူတို့အပေါ်ငွေကြေးထောက်ပံ့နေသူတွေကိုတားဆီးရှင်းလင်းနိုင်ဖို့လည်းလိုအပ်တယ်လို့အမေရိကန်နိုင်ငံကယုံကြည်ဂျွန်ကယ်ရီကပြောကြခဲ့ပါတယ်။ နေတို့ဌာနချုပ်မှာကျင်းပခဲ့တဲ့ဒီစီးပွဲဟာအဲဆစ်သွေးကြွရီနဲ့ပတ်သက်လို့နိုင်ငံသားရေးဝန်ကြီးအများအပြားတက်ရောက်ဆွေးနွေးတဲ့အကြီးအကျယ်ဆုံးဆွေးနွေးပွဲဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှာလက်နက်မဲ့လူမဲ့တယောက်ကိုအဆက်မရှိနိုင်အောင်နောက်ကနေ11ကိုထိန်းချုပ်ဖမ်းဆီးခဲ့တဲ့အတွက်လူဖြူရဲကိုနယူးယောက်ဂျူရီလူကြီးတစ်ဖွဲ့ကဆွဲချက်မတင်ဖို့ဆုံးဖြတ်ခဲ့ပေးတဲ
Myanmar, Washington, Murosi, Kita Jabules, or Nijawa, Pine Saint, Piasi, and a Jewish snip, Japiani Red, Bidangzu, Swan, and the Ayat Hanara, kind to a Pisina Machini was high on the Vilu, Luthi Miara, Yada, Queen Lusadu, El Chapter, and got down to Yaga, Femsuna, and Pancho Pansigello, Eric Garner, Tisunga Muma, Yada, Queen Chubamu, Simisi Sura, Sinejo Eric Hoda, Fija, Lula, Nata, Sunansi Musa, and the Vilu, Chinaja to Tower. Missouri Pine, Ferguson, New Marungale, Lumel, Lumediago, Pieta Care, Lupu Yego, Jury, Poya, Kinlo, Queen, Bigger at the Bagabe, a jumpet, Sanabia Muri Piapagabare. Kabatuan Agrilizamu Chenego, Lila Madantin, and their Transparency International Poya, Natangsa Legune, seeing Kanzaya, Nanga Mount Yakunas Hang Nananga, Net, Numananga, the young Nazajau Sina, Agrilizamu Chene, Suni Zepsepare. နှစ်ထောင်ဆယ်သုံးခုနှစ်ကတော့စင့်တစင့်တူတက်လာခဲ့ပါတယ်အဂရီလိုက်ဇာမှုတိုက်ဖြဲကိုအရေးတကြီးလှုပ်ဆောင်ဖို့လိုအပ်နေတဲ့ဆိုတာတာဝန်ရှိသူတွေကြားမှာအသိမှတ်ပြုဆွေးနွေးလာကြပြီလို့သမ္မတရဲ့စီးပွားရေးအကြံပေးဒေါက်တာအောင်ထွန်းသက်ကVOA မြန်မာပိုင်းကိုပြောကြားခဲ့ပါတယ်ထိုင်းနိုင်ငံကောက်တောက်ကျွန်းပေါ်မှာဗြိတိန်လူမျိုးနွယ်သက်ခံရရတဲ့အမှုမှာမသိငါသူတွေဖြစ်ဖန်စီခံထားရတ
Kosumi Kayang, Suya Sinivi, the Yasubo, the Yama Shaltali Bare, Guzolin and Go Windsor, Twiru Nyapo, Madame Luzamu, Tainang and the Yamawin, Kuin, Nitaimusare, Muban, Kunamun and the Yasuanago, Jesima Lee and Yat, the Yama Shaltai at Chippai. Madinadu Nyapo, Tanya, Pum Bonan Padelo, Luke, Pariasu, and Yang Pyojaga Yavare, Muna Padelo, Yariet. တင်ပြချက်တွေကိုဒီလိုစင်းတွေကအချင်းချင်းပယ်ချခဲ့ကြပြီးတဲ့နောက်မှာတရားစွဲဖို့အခုခါလက်ခံလိုက်တာဖြစ်ပါခင်ဗျာမြန်မာနိုင်ငံမှာနိုင်ငံသားတွေအများအနေနဲ့ထိုင်ခွင့်ကိုဒီဇင်ဘာလ20ရက်ကစလို့ရှောက်ထားနိုင်ကြပါပြီမြန်မာနိုင်ငံမှာလာရောက်ခြေချလုတ်ကင်ကြမဲ့နိုင်ငံသားတွေအပြင်တချင်ကမြန်မာနိုင်ငံသားဖြစ်ခဲ့ဘူးသူတွေပါအများအနေနဲ့ထိုင်ခွင့်ငားနှစ်ရှောက်ထားနိုင်မှာဖြစ်ပါတယ
ဒီနေ့ကျွန်တော်တို့ရဲ့အေရိယာကိုမှာဂျင်းမွေအင်္ဂလိပ်စာသင်ခန်းစာအစီအစဉ်အနေနဲ့ပဲဖြစ်ဖြစ်ကျွမ်းကျင်ပညာရှင်အဆင့်အနေနဲ့ပဲဖြစ်ဖြစ်မြန်မာနိုင်ငံမှာပြောင်းရွှေ့ခြေချနေထောင်မဲ့သူတွေကိုအမှတ်ဘေးစနစ်နဲ့နေထိုင်မဲ့ပြည်ဖို့ရွေးချယ်သွားမှာဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးဆိုင်ရာတာဝန်ရှိသူကဒီဇင်ဘာ3ရက်နေ့တုန်းကအသိပေးခဲ့တာဖြစ်ပါတယ် မြန်မာ နိုင်ငံမှာ internet နဲ့ telephone ဆက်သွယ်ရေးဝန်ဆောင်မှုအတွက် နိုင်ငံသား ကုမ္ပဏီ နှစ်ခုကို လုတ်ပိုင်ခွင့်ပေးပြီးတဲ့နောက်မှာ Ooredoo ကုမ္ပဏီက ဝန်ဆောင်မှုတွေပေးနေတာ အခုဆိုရင် 3 လ ကျော်သွားပါပြီ ဒီမြန်ဆန်တဲ့ internet ဆက်သွယ်မှုရမယ် ကြည်လင်ပြတ်သားတဲ့ telephone ဆက်သွယ်နိုင်ရမယ်လို့ Ooredoo ကုမ္ပဏီက ကြေညာထားတဲ့အတိုင်း အမှန်တကယ် ဝန်ဆောင်မှုပေးနေပါသလား Ooredoo ကုမ္ပဏီရဲ့ လူလူဆက်ဆံရေး manager Daw Thiri Kyar Nyo ကတော့ ရန်ကုန်မြို့ရဲ့ area 65 ရာခိုင်နှုန်း လောက်အထိကို သူတို့ရဲ့ ဆက်သွယ်ရေးကွန်ရက်ကို လွှမ်းခြုံထားနိုင်ပြီလို့ဆိုပါတယ် ရန်ကုန်မြို့အပြင် ဟုတ်ကဲ့မတိတိကျွန်တော်ဗီဒီယိုတက်ဆုံမြန်မြန်ဝင်ပြရတော့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အချမ်းရတယ်ဦးလူကိုစားဗီဒီယိုတက်ဆုံမြန်မြန်ဝင်ပြရတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုဦးရီဒူစပြီးတော့လောင်းချ်လုပ်တာဆိုလို့ရှိရင်ဟို 32 3G အစ်စင်မြင့် 3G စနစ်လို့ခေါ်ပါတယ်ရှင့် 3G အစ်စင်မြင့် 3G စနစ်ကဒီ 4G ရောက်ဖို့အတွက်နည်းနည်းလေးပဲလိုတော့တယ်အဲ့တော့ကိုယ့်ရဲ့သဘောတဘာကိုကျွန်မပြောပြမယ်ဆိုလို့ရှင်ရင်ဒီတိုင်ဥပမာဒီမြို့နယ်တစ်ခုနဲ့တစ်ခုနောက်မှမြို့နယ်အကြီးတစ်ခုအတွင်းမှာတိုင်နေထောင်ပြီးတဲ့အခါမှာဒီတိုင်နေပေါ်မှာဆက်သွယ်ရေးဒီကိုယ့်ရဲ့ချိတ်ဆက်တဲ့ပစ္စည်းတွေချိတ်လိုက်ကြပြီဆိုတော့အဲ့ဒါဆိုလို့ရှင်ကိုယ့်ရဲ့ဖြန့်လိုက်တာလည်းတပြိုင်နက်သူကကိုယ့်ရ
ပြည်ပြည်နဲ့များလာလို့ရှိရင်သူရဲ့ကိုယ့်ရဲ့သဘောဟာဒီဆဲလ်ရဲ့သဘောဟာကျုံသွားတဲ့တဲ့ရှင်ကျုံသွားလို့ရှိရင်တော့အလဲကောင်မှာခက်ပေါ်လာတယ်ကျမတို့ကအဲ့ဒါကိုတောက်လျှောက်မျက်ခြေမပြတ်ကြည့်နေရတယ်လူကြီးတဲ့တီးစားများတဲ့နေရာတွေမှာတဖြည်းဖြည်းနဲ့ကျမတို့ကိုယ့်ရဲ့ကိုဦရီဒူးကိုတုံးလာတဲ့လူများလာလေများလာလေသူရဲ့သူရဲ့သူရီးကျဲဆဲလ်တဘောဟာနေကျုံသွားတဲ့ကျုံသွားတဲ့
ဘယ်နာလေးမှာကိုတိုင်ထောင်လို့ရမလဲအဆောက်အမြင့်နေရှိလားအဲ့အဆောက်အမြင့်နေပေါ်မှာတိုင်ထောင်လို့ရမလားဘယ်နာလေးမှာလူတွေအတွက်သုံးဆွဲဖို့လွယ်ကူလို့ရှိမလဲဆိုတော့တခါကျမတို့ရဲ့ဒီ technology technical team ကနေပြီးတော့ဒီနောက်ပြီးကျမတို့ငှားထားတဲ့တာဝါကုမ္ပဏီကနေတဆင့်ညနေရရှာပြန်ညနေရရှာပြီးတော့ဒီညနေရတွေ့ပြီးဆိုတာနဲ့တက်ဆိုင်ရာဒီမြေပိုင်းကညေရဒီပုတ်ကလေးကပိုင်ညေလာဒါမှမဟုတ်အဆောက်
လုပ်ငန်းဆောင်ရွက်ပုံအစဉ်အဆက်အဲ့လိုရှိပါတယ်အဲ့ဒီမှာမှဒီမြေပိုင်ရှင်တို့မဟုတ်တိုင်းပိုင်ရှင်နဲ့သဘောတူညီမှုတွေရသွားပြီဒါတို့စတဲ့နေပြီးပြီဆိုတာနဲ့တခါလဲစပြီးတော့ဒီတိုင်ထောင်ဖို့ဒီတိုင်အမြင့်ဆိုလို့ရှိရင်တိုင်အမြင့်ပေါ်မှာတိုင်ထောင်ဖို့ဒါမှမဟုတ်လည်းမြေနေရာအလက်ဆိုလည်းမြေနေရာအလက်ပေါ်မှာဒီကျမတို့ကနာပြောတဲ့တာဝါတာဝါတိုင်းစောက်ဖို့ကိစ္စတွေစပ
CDC ဒီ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 ဒ
ဒီစာလုပ်ရေးလုပ်သမားတွေရဲ့လုံခြုံရေးအစဒီ safety helmet ဆောင်းဖို့အစအဲ့ဒါတွေတေချာလေးကျင့်ပြောင်းပေးပြီးတော့သူတို့တာဝါတိုင်းပေါ်တက်တက်တက်ခါမှလည်းတက်လို့ရှိရင်ဘယ်လိုမျိုးစက်ကရိယာတွေရအစနောက်ပြီးတော့မင်းရှိရနေရာမှာဆိုလို့ရမီးစက်ကအစအဲ့လိုမျိုးတွားပြီးတော့မှာနောက်ဆုံးတာဝါတိုင်းကြီးပြီးတွားပြီးဆိုတာနဲ့ဒီခုနဆက်ပစ္စည်းကရိယာတွေကိုလည်းခုနလိုနိုင်ငံတကာဒီစင်းရေးဥပဒေတွေန
ဒီလုပ်ငန်းစဉ်ကြီးကကြာနေကြာမနေဘူးလားတော့တဘောကလူတို့ကဒီနေရာမှာဟိုဟာပေါ့စောစောမှတ်တည်တည်ပြောသလိုသူတို့တည်နေပို့လာကြတယ်ဒီနေရာမှာငကွာရရအခုမရဘူးဆိုတော့အဲ့ဒီဟာအမြန်ကိုယ့်ဘက်ကဖြည့်ဆည်းပေးနိုင်မှုအတွက်တာဝန်ဆိုင်ဆောက်ဖို့ကြတော့လေအစဉ်အဆက်ချက်လာတွေတင်တစ်ထပ်ကြီးတင်ရတယ်ဆိုတော့အဲ့ဒီဟာကြီးကလုပ်ငန်းစဉ်ကြီးကကြာမနေဘူးလားအဲ့ဒီမြန်နဲ့နီလမ်းမရ
ဒီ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 
ဒီလိုဖြစ်ပြီးနဲ့စောင်းတွေကြုံသွားတဲ့ခါမှာနေသွားတဲ့ ဟိုဒီတာဝါတာဝါတိုင်းကိစ္စတွေနောက်ပြီးဒီဘာလို့လဲဆိုတော့ရလာတဲ့ခါမှာသူတို့အနီးနားတွားမှာကိုရင်အရန်ကောင်းတဲ့ခါမှာဖြစ်လာမဲ့ရလာမဲ့ဝန်ဆောင်မှုတွေအကျိုးကျေးဇူးကိုစောရည်ရမြင်ထားပြီးနောက်ပြီးတော့အတွေ့အကြုံနဲ့ဘလောက်ကောင်းတဲ့အင်တာနက်ကိုအတွေ့အကြုံရှိထားပြီးဆိုတော့လောက်ရတာတော်တော်များများစံစံရှိပါတယ်တော့တစ်ခုနဲ့တစ်ခုတော့တမျိုးတမျိုးနဲ့တမျိုးနဲ့နောက်ပြီးတော့နေရီမှ
ซิมิตาเนี่ยมีตรงลงอยู่เป็นในอ๋อส่วนพลาวเราเชิญอยู่เอาไม่ทิ้งเลยอ่ะคุณจะมารู้ยังลากาเล่าถ่ายเลยโหประสบการณ์ฟรานซ์ยาส่วนจะมารู้นี่เนี่ยดีเอเรียกาเวอร์เรจยังคงเอเรียเนี่ยไม่เอเวอร์เรจโกซังอาอย่างไงเนาะวันชมมีพี่ป่าเลยสรุปเอริโกซังอาอย่างไงเนาะมาจะมารู้โหโหโหช่วยกงพี่อาตั้งเป็นหมดนี่นาตัวไว้มาลูดีเลยเนี่ยเนี่ยน่าวิโรดีปารมีลันปารมีลัน ปารมีลันเป็นมาที่มีการจะคบกับตัวเรปารมีดีดีกับไปพี่อะไรที่ไม่ปารมีลันเป็นมาเนี่ยรู้ดีเลยนับวิโรตักให้ได้เป็นมาอย่างเดียวกันเราลูนี่เราสาวแต่ในทางแต่ในทางถ้าวิโรทำอะไรไปสรุปที่พี่แกจะไปเทมากูไปยังงงอยู่มาเอเรียจะโดนมีมีอาการกับแบบเช่นนี้ไปอ่ะเราดีนับวิโรเอียงกันดาวเสาเลยจะมารู้ที่การบริจโกติจากกลางลูนี่นับวิโรช่วยทางจ้าส่วนลุงเนี่ยนับปากกายตัวไปยินว่าไม่ยาวปนอ่ะสรุปอารมณ์อยู่โห
နေရာတွေလည်းရှားတာတဖြည်းဖြည်းနဲ့လွယ်လွယ်လာပါတယ်။အဲဆိုဒီမိဘပြည်သူလူနေအနေနဲ့ကလည်းပူပေါင်းပါဝင်ပေးလာတာရှိလာတာဟုတ်ကဲ့။ဟုတ်ကဲ့။ဆိုတော့ဟို95ရာခိုင်နှုန်းဆိုတာကဒါနှစ်ခုဖုန်းတယ်လီဖုန်းလိုင်းရယ်အင်တာနက်ကနှစ်ခုစလုံးတွဲပြီးတော့သွားတဲ့သဘောလား။ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်။ဟုတ်ကဲ့။ဆိုတော့နေဒီမှာလည်းတချို့ကျွန်တော်တို့ကြားရတာရန်ကုန်နီဒူပဲပေါ့နော်။အော်ခေါ်ရပြမရတယ်နောက်ပြုတ်ပြုတ်ကြရတယ်ပေါ့နော်ဆိုတော့အဲ့ဒါကိုဆောစောမသိတဲ့အစားပိုင်းမှာပြောခဲ့တယ်လို့မျိုးတာဝါတိုင်းဟုတ်ကဲ့အဲ့လိုမျိုးသုံးတာမျိုးထဲမှာဥမာမန္တလေးဆိုပါစို့အဲဒါမှမဟုတ်နေပြီးတော့ဆိုပါစို့မျိုးထဲမှာဒီနူနေတိတ်တီးတဲ့နေရာတွေမှာရက်ွက်တွေမှာ customer ကိုဟိုသူတို့ customer တွေများလာပြီ Ooredoo customer တွေများလာပြီဆိုလို့ရှိရင်3 ဆွဲအားများလာပြီဆိုလို့ရှိရင်သူကခုနပြောတဲ့အတိုင်း sell လေးကြီးကျုံသွားတဲ့အခါမှာ gap တွေပေါ်လာတဲ့အခါမှာအဲ့ gap တွေညမှာနောက်ထပ်တိုင်း tower တိုင်းတော့မဟုတ် base station တစ်ခု site တစ်ခုရှားရပါတယ်ရှားပြီဒီဟိုထူလိုက်လို့ရှိရင်အဲ့ဒါဆိုအကုန်လုံး cover ဖြစ်သွားပြီဆိုတော့ခုတစ်ခုနောက်ပိုင်းတော်တော်ဟိုဖြစ်ပါတယ်နောက်မြန်မာနိုင်ငံအလဲပိုင်းကလည်းသူတို့တောက်လျှောက်ဖြန့်ကျက်နေတဲ့အတွက်ခုဆိုလို့ရှိရင်6ရေနံချောင်းနောက်ပြီးတော့ဒီမုံရွာနောက်မုံရွာမန္တလေးဒီဝေးပြေးလမ်းမကြီးနောက်မန္တလေးရန်ကုန်ဝေးပြေးလမ်းမကြီးတောက်လျှောက်လည်းတော်တော်ကောင်းတယ်အော်ဟိုခရီးသွားနေနေပဲဒီအချက်လက်တွေရယူနိုင်တဲ့လူတွေနဲ့အဆက်အသွယ်မပြတ်နေနိုင်တဲ့အင်တာနက်ပေါ်မှာတောက်လျှောက်နေနိုင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့စစောကမတ်တီတီပြောသွားတဲ့ထဲမှာဒီဟို market ကိုဈေးဝယ်ထက်မဝင်ခင်မှာကြိုတင်လေ့လာထားတဲ့အချက်လက်တွေနဲ့အခုတကယ်တကယ်ကိုယ်တိုင်ဝင်ပြီးလုပ်တဲ့အခါမှာကွာဟမှုတွေရှိတဲ့အတွက်တချို့နေရာတွေမှာဈေးနှုန်းတွေပြန်ပြီးတော့ adjust လုပ်တာတွေပါရှိတယ်ဆိုတော့အဲ့လိုမျိုးဟိုကိုကငိုကကြိုတင်မျောလင့်မထားတဲ့တခြားအခက်ခဲတွေပါရှိတယ်လေအဲ့ဒီဟာဥပမာတစ်ခုပေါ့နော်နောက်တခြားကောကဲဦးရီဒူးမလာခင်မှာဒီအရာတွေလုပ်မယ်ဆိုပြီးတော့မျောလင့်ထားဒါပေမဲ့တကယ်တကယ်ဝင်လုပ်တဲ့အခါမှာတခြားကိုမမျောလင့်တဲ့တခြားအခက်အခဲတွေပါလေရှိသလဲဥပမာတစ်ခုကျွန်တော်သိချင်တာဆိုကြပါစို့ဗမာပြည်မှာငွေတွေရရှိနေတဲ့ MPT ဒီ mobile service နဲ့ပတ်သက်ပြီးတော့ telecommunication နဲ့ပတ်သက်ပြီးတော့တခုတည်းသော company မြန်မာပြည်မှာရှိတာ MPT ပဲဆိုတော့သူကနေပြီးတော့အကုန်လုံးဈေးကွက်တစ်ခုလုံးကိုကင်ထားတယ်ဆိုတော့ကိုကဒီသူ့ရဲ့ market ထဲကိုဝင်လာတဲ့တူတဲ့ mobile ရှိနေတဲ့ market ထဲကိုကိုကဝင်လာတော့သူတို့နဲ့ထိတ်တန့်ဆိုင်မှုတွေရှိသလားဘလို့ challenge တွေရှိသလဲအဲ့ဒါတွေအဲဟုတ်ကဲ့အခု loss ရမှာတော့ဟို MPT ကအခု loss ရ number 1 operator ပေါ့နော်သူမှပို့ပြီးတော့ဈေးကွက်အားဖြင့်သူမှပို့ပြီးတော့ဟို30သူတွေများပြားတယ်ပေါ့နော်အဲ့တော့ကြတော့ဟိုမထင်မှတ်တာလေးတွေအများကြီးဖြစ်တယ်ရှင်မြန်မာနိုင်ငံမှာပထမအဦးဆုံးတခါမှမကြုံဘူးတဲ့ကိစ္စတွေအများကြီးဖြစ်သွားတယ်အဲ့ဒါကျမတို့တွေတခါမှမျော်လင့်မထားဘူးဥပမာဆိုလို့ရှိရင်အဲကျမတို့ဟိုပေါ့ရယ်ဟိုတယ်ပေါ်မှာတိုင်ထောင်လိုက်တယ်အဲ့တော့ launch ပြီးချင်းနှစ်ပတ်မှာအဲ့တိုင်ကအရန်အကောင်းတဲ့ 3G ခွင့်ရက်ကိုလွှင့်ထားတယ်ဒါပေမဲ့ hit ပေါင်းဘလောက်ဖြစ်သွားလဲဆိုတော့၄တန်းဖြစ်သွားတယ်အဲ့၄တန်းက telecommunication လောကမှာတစ်ခါမှမဖြစ်ဘူး tower တိုင်းတစ်ခုတည်းကို၄တန်း hit ဥမာဟိုလူတစ်ယောက်က Facebook like တစ်ခုနှိပ်လို့ရှင်ဒါ hit တစ်ခုပေါ့နော်နောက်ဖုန်းတစ်ကောခေါ်လို့ရှင်ဒါ hit တစ်ခုပေါ့နော်ဟိုအဲ့တော့လုံးဝ jam ဖြစ်သွားတယ်အဲ့အဲ့လိုမျိုးနောက်ပြီးတော့ဒီ call center ဆပီပီချင်းဟိုအူဆုံးမမကြီးမှာပထမအူဆုံး24နာရီခုနှစ်ပတ်လုံးလဲပတ်တဲ့ call center ကိုဖွင့်လိုက်တယ်ပထမအူဆုံးနေ့မှာလုံးဝထင်မထားတဲ့ဒီဟိုတောင်းနဲ့ချီတဲ့ call တွေရလိုက်တယ်ဟိုထောင်နဲ့ချီရလို့ပဲကိုကထင်တာအဲအဲ့လိုမျိုးအဲ့တော့ကျတော့ဟိုနောက်ပြီးကျတော့ဟိုလူဦးရေ statistics ကမတူတဲ့ကိစ္စဖြစ်သွားတယ်အဲ့ဒါလည်းမတင်ထားဘူးနောက်ပြီးတော့ခုနကကျမပြောသွားတဲ့အတိုင်းပဲမြေနေရာ၄မြို့လောက်ရှိတယ်ဒါအစိုးရပိုင်းနဲ့မြေနေရာနာပုဂ္ဂလိကပိုင်းနဲ့မြေနေရာသာသနာတော်ပိုင်းမြေနေရာအဲ့လိုမြေနေရာတွေရှိပြီးတော့မြေနေရာအမျိုးမျိုးအတွက်ဘလို့မြေငှားခွင့်ရဖို့လိုရလဲဆိုတော့အစင်းစင်ကိုလည်းဒီဈေးကွက်ထဲကိုရောက်လာပြီးတော့တကယ်တမ်းနှစ်ဖူးတွေသူတွေလောက်ကြမှာပဲသိရတယ်အဲ့လိုမျိုးပေါ့နော်အများကြီးအခက်အခဲတွေကြုံရဒါပေမဲ့အဲ့ဒါလဲဟိုကိုရီးယားဒါဒီဥစ္စာလုံထုံးလုံနီးဒီမကြုံဘူးတဲ့ဥစ္စာတွေကိုကြုံလာပြီးသွားပြီဒါကအခုကလုံထုံးလုံကြီးအချိန်ကိုရောက်လာပြီတဖြည်းဖြည်းနဲ့ဒီချောချောမွေ့မွေ့လုပ်ဖို့လုပ်ငန်းလည်ပတ်ဖို့အတွက်နောက်ပြီးတော့ဒီအကောင်းဆုံးဝန်ဆောင်မှုတွေကိုမိဘပြည်သူလက်ထဲကိုဘယ်လိုရအောင်အရောက်ထည့်ပေးနိုင်မလို့ဆိုတော့အဆင့်ကိုကျွန်တော်တို့ရောက်သွားပါပြီအခုလွန်ခဲ့တဲ့3လနဲ့အခုနဲ့3လဆိုတဲ့အချိန်ကတိတ်မကြဘူးထင်ရပါပဲလုပ်ငန်းလှုပ်ဆောင်ပုံလှုပ်ဆောင်နည်းတွေကြတော့တော်တော်လေးကွာသွားပါတယ်ဟုတ်ဟုတ်ကဲ့အခုဆိုလို့ရှိရင် Ooredoo ကလောလောဆယ်ဒီဝန်ဆောင်မှုပေးနေတာမြေပြန့်ဒေသတွေမြို့ကြီးတွေပေါ့နော်အဲ့နေရာတွေမှာတော်တော်လေးပေးနေတယ်ဆိုတော့တခြားဒီတနင်္ဂနွေလုံးအတိုင်းတာပဲဆိုကြပါစို့တောင်ပေါ်မြေပြန့်ပေါ့နော်တောင်ပေါ်ဒေသတွေနဲ့တခြားဒေသတွေရောတနင်္ဂနွေလုံးအတိုင်းတာနဲ့ပေးနိုင်ဖို့လာလာရှိတယ်ဘာလို့ကြောက်အောင်လဲအဲ့လိုမျိုးအဆင်ရောက်ဖို့အတွက်ကောအမ်ဟိုပါလေကျမတို့စပြီး launch လုပ်
ตรงงาโซลูชั่นเลิกตรงงาเนี่ยอะคูโซลูชั่นถ้าโนโอปีเกเรออัลโตบาลาเลยนะมาสู่สนิทตะตะมา5ดังลุยอาเพียงสนิทตะตะมา5ดังจมารุกวนเยหลั่นฉုံနိုင်နိုင်เลยปะเนาะอะคูตะเพียเปเนี่ยตะเพียเปเนี่ยมะลาไปแล้วดีนิดกงดีซัมมาละกงมาจมารุ 25ตันต่อลูกอีสรอกดา59ยาลงผิดตัวไปเนาะเอดี25ตันต่อลูกอีกูกูเนี่ยล้วนฉုံหมดด้วยยีเหยถ่าบาเลยเอองาเนี่ยตรึมมาဆိုလို့ရှင်တော့60ခုနဲ့ยาไก่น้องကိုล้วนฉုံหมดยีเหยถ่าบาเลยအဲ့ဒါ There are many legislative bodies around the world. In Burma, we call it the Lutta, and in the United States, we call our government Congress. Kabapoma Ubre Pu Lutta Dream, Amyaji Shibare, Nyamapi Masoye, Lutta Pa. American Pidang Zumado, Congress lo kobare. Britain ma, Parliament lo koda alung tijabare no? The United States Congress meets at the U.S. Capitol in Washington, D.C. The Capitol building is situated at the hill of the National Mall. American Congress ga Washington, D.C. myoye Capitol sore, lutto asau uuji ma, yong saibare. Eri lutto asau uuji ga, daungong gomienle ma shiro. Capitol Hill lobe kojarabo. Congress consists of two chambers, the upper house and the lower house. American Congress lodoma, upper house net, lower house sobi, lodon ne yashibare. Atel lodon ne, out lodoba. Upper house, atel lodo. Upper house, atel lodo. Lower house, out lodo. Lower house, out lodo. Legislative bodies, Ubre Pu Lutta. Legislative bodies. Ubre Pu Lutta. Government Asoya. Government Asoya. So the United States Capitol sits on top of the National Mall. And here Congress meet to talk about laws as they have hearings and discussions. Good morning, everybody. The committee meets this morning to hear testimony. Congress Lutta. Congress Lutta. Parliament Lutta. Parliament Lutta. The lower house is officially called the House of Representatives. Our Lutta go House of Representatives lo diyowin kobare. However, Americans call it just House. Dabime American dwega our Lutta go House lo be adoga kojabare. Our Lutta omet dwego ra. Congressman Damamoho, Congresswoman Sobi Kobare. Congressman Aulutta Amadwe. Congresswoman Aulutta Amadwe. The upper house is officially called Senate. Atalutta Gura, Senate Lo Kobare. Dajan Senate Atalutta Ye Amadwego, Senator Lo Kojabare no? Senate Atalutta. Senate Atalutta, Senator Atalutta ye amatwe. Atalutta amat, Senator. Atalutta amat, Senator. There are 100 seats in the U.S. Senate because two senators represent each state, and there are 50 states in the United States. American Atalutta ma ama uye diya shibare. Bine tukugani lutta ama niyausi yuepe yaraba. Bine ngaze sora dia. Bine state. Bine state. Yuepe elect. Yuepe elect. Each state is represented in the lower house in proportion to its population. The number of voting representatives in the house is fixed and restricted at no more than 435 representatives. Mebe kunshide ama uyego. 435 ယောက်ထိပဲကန့်သတ်ထားပါတယ်ပြည်နယ် 50 ရဲ့လူဦးရေအလိုက်အချိုးကျရွေးချယ်ပေးရတာဖြစ်ပါတယ်Among other powers, the legislative branch, the U.S. House and Senate, makes all laws, declares war,
regulates commerce, U.S. spending, and controls all taxes. American Ubre Buatene, Alutogane, Ubre Piatanda, Sichinara, Kinereja, Loton Loni Dwe Chamata, Nanganjane, Gutan Yangwera, Akuento Tinchodane, Athonzi Yambongwe, Budget Thamat Beda Rego, Dawin Yusanyat Bebare. Ge, Capitol Hill Go, Leila Jaya Aumbano. The Doria Secret Fashion Show go American Piazu Pimama, but Mausons and Timpari Poetine, Dinito, Lenin Muroma, Dizimalana Yeniga, Timpa Givari, Guazo Pop Suromali, Taylor Swiftne, Tatisa Suromali, Ariana Grande Ru, Bowie Bule Purvi Gajamari. ကမ္ဘာမှာအာရုံအစိုက်ခံရသောအမျိုးသမီးအတွင်းငယ်အင်ကြီးပေါင်းတွေဝတ်ဆင်ပြီးတော့ဖက်ရှင်ကဲဝတ်အရှောင်းလမ်းမှာဗစ်တိုးရီးယားစီးကွက်နမ်မီမယ်ရီဖြစ်တဲ့အေဒရီယာနာလီမာအလက်ဇန်ဒရာအမ်ဘရိုစီယိုနဲ့ဘာဟာဒီပန်စလူတို့ကိုဟန်ကြွားကြွားရွရွနဲ့လမ်းလျှောက်ဟန်ပြတော့အက်ရှီရင်းနဲ့ဟော်ဇီယာတို့ကလည်းတချင်နောက်ခံဆိုပြီးကြကြပါတယ်ဒီဖက်ရှင်ရှိုးကိုနိုင်ငံပေါင်း 200 นิบามายอมเย็นตันจังก็นี่ทุ่งเล่นจ้าตามมาဖြစ်ပါတယ်ရှင်ဘက်စ်ဘိုကယ်ပေါ်ဖော်မန့်စ်ဖီမေးလ်အီချန်ชิปဆာအမ်နေဒေးရှန်းမျူစစ်အဝါဒ်ဟောင်ကောင်မှာတော့ဒီဇင်မာလ3ရက်နေ့ကပဲအမ်နက်အာရှဂီတာဆုချီးမြှင့်ပွဲကျင်းပခဲ့ပြီးတော့အဲ့ဒီမှာအမေရိကန်အဆိုတော်ဂျွန်လက်ဂျန်ကအကြိုက်ဆုံးနိုင်ငံတကာအနုပညာရှင်ဆုရရှိသွားပါတယ် K-pop ပြည်ကလေးမှာအကြီးဆုံးပွဲတစ်ခုဖြစ်တဲ့မာမာဒီဆုချီးမြှင့်ပွဲကိုတက်ရောက်လာကြတဲ့ပရိသတ်တွေအတွက်ဂရမီကိုးကြိမ်ဆုရှင်ဂျွန်လက်ဂျန်ကသူ့ရဲ့နာမည်ကျော် All of Me ဆိုတဲ့တချင်နဲ့ပြောပြခဲ့ပါတယ်။ အရင်ကျေးဇူးတင်ပါတယ်အခုအမ်နက်အာရှဂီတာဆုချီးမြှင့်ပွဲမှာဆုရရှိတာတကယ်ကိုဂုဏ်ယူပါတယ်ဗျာ။ ခင်ဗျားတို့အစိမ့်မရှိဘူးဆိုရင်တော့ကျွန်တော်တချင်တစ်ခေါက်လောက်ဆိုပြပါရစေလို့ပြောသွားခဲ့ပါတယ်။ကိုရီးယားအစိုးရအသက်20နှစ်အရွယ်ကောင်မလေးအာယူကတော့အကောင်းဆုံးအမျိုးသမီးအဆိုရှင်ဆုနဲ့2004အတွက်လူကြိုက်အများဆုံးအဆိုရှင်ဆုရရှိသွားပြီးတော့ K-pop အမျိုးသားအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Big Bang အဖွဲ့တွေကတေးရန်ကတော့အကောင်းဆုံးအမျိုးသားအဆိုရှင်ဆုရရှိသွားတာပါ။Overdose ဆိုတဲ့ number 7 Bond James Bond The name's Bond James Bond British MI5 spy James Bond 007 ရဲ့ပရိသတ်အတွက်သတင်းကောင်းပါကြပါမယ်အခုနောက်ပိုင်းကားရီမှာတရုတ်ဆောင်နေတဲ့ဒန်နီယယ်ခရစ်ကအခုနောက်ဆုံးထွက်တဲ့ James Bond မင်းသားဖြစ်တဲ့တရုတ်ဆောင်မှာဖြစ်ပြီးတော့ Austria မင်းသား Christopher Waltz ကလည်းဒီ24ကမြောက် James Bond ရှင်မန်ဒက်စ်ကရိုက်ကူးပြီးတော့ဇကားနာမည်ကစပက်ကဖြစ်ပါတယ်။ဘွန်24နံပါတ်24လေးကမြောက်ဇကားလို့နာမည်အကြံပေးထားတဲ့ဒီဇကားကိုနောက်နှစ်နိုဝင်ဘာမှာစတင်ပြသမှာဖြစ်ပါတယ်ရှင်။ဒီဇင်ဘာလ6ရက်နေ့စနေနေ့ VOED Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOED Magazine စီစဉ်တွေကိုနေ့တိုင်းမနေ့9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတင်ဆက်ပေးနေပါတယ်။နောက်တစ်နေ့မနေ့အစီအစဉ်သစ